ရခိုင်ပြည်နယ်စစ်တွေမြို့ကနေပုံနှကျွန်းမြို့ကိုစစ်ကူလာတဲ့စစ်ကောင်စီစစ်ကြောင်းကိုအေအေရခိုင်တပ်တော်ကကြားပြတ်တိုက်ခိုက်တဲ့အတွက်စစ်ကောင်စီဘက်ကအထိနာတယ်လို့အေအေကသတင်းထုတ်ပြန်ပါတယ်ဖေဗူအာရီ28ရက်နေ့လယ်2နာရီခွဲခန့်မှာအမြင့်ကျွန်းတံတားထိပ်အနီးကိုခုလိုကြားပြတ်တိုက်ခိုက်တာဖြစ်ပြီးတန်ချက်ကကားနှစ်စီးကိုပါမီးရှို့ဖျက်ဆီးနိုင်ခဲ့တယ်လို့ဗီဒီယိုမှတ်တမ်းနဲ့တကွဖော်ပြထားပါတယ်စစ်တပ်ပိုင်းစစ်လေရင်စစ်ရဟယင်တွေမှာအသုံးပြုမဲ့လေရင်စီတွေတဲဆောင်လာတဲ့စီတင်သင်္ဘောကိုရန်ကုန်တိုင်းပကဖပြည်သူ့ကာကွယ်ရေးအဖွဲ့ရေငုပ်အထူးတပ်ဖွဲ့ကဖောက်ခွဲတိုက်ခိုက်လိုက်တယ်လို့ NUG အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ရန်ကုန်မြို့နယ်ထီးတန်းစိတ်ကမ်းမှာစိုက်ကပ်ထားတဲ့အဲ့ဒီသင်္ဘောကို February 29ရက်ညပိုင်းမှာအခုလိုတိုက်ခိုက်လိုက်တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စကိုင်းတိုင်းဒဇယ်မြို့နယ်ရွာစစ်ကုန်းအနီးမှာရှိတဲ့ချင်းမြန်တရင်7136983နဲ့ပြူစောထီပူပေါင်းအင်အား130ခန့်ကိုဒေသခံတော်လှန်ရေးတပ်တွေကကြားပြတ်တိုက်ခိုက်တဲ့အတွက်စစ်ကောင်စီဘက်က9ဦးသေပြီး12ဦးဒဏ်ရာရတယ်လို့အမတ်တစ်စစ်ဒေသကသတင်းထုတ်ပြန်ပါတယ် February 29ရက်မှာခုလိုတိုက်ခိုက်တာဖြစ်ပြီးပါဝင်တဲ့တပ်တွေကတော့အမတ်တစ်ရွှေဘိုခရိုင်ကုတ်ကဲရင်နဲ့ရွှေဘိုခရိုင်တက်ရင်တို့ဖြစ်တယ်လို့အမတ်တစ်စစ်ဒေသထုတ်ပြန်ချက်မှာဖော်ပြထားပါတယ်ချင်းပြည်နယ်မင်းတပ်မြို့မရဲစခန်းကရဲတပ်သားလှိုင်မင်းထွန်းဟာလက်နက်အပြည့်စုံနဲ့အတူဇန်နဝါရီ30ရက်မှာ CDS မင်းတပ်ချင်းကာကွယ်တပ်မင်းတပ်မြို့စီမှာအလင်းဝင်လာတဲ့အတွက်စုငွေ7,350ချင်းပြလိုက်တယ်လို့ CDS မင်းတပ်ကမနေ့ကသတင်းထုတ်ပြန်ပါလေအလားတူမကွေးတိုင်းရေစကြိုမြို့နယ်နတ်သာဟေဝံပန်းချံမှာတပ်ဆွဲထားတဲ့တပ်ကရဲတပ်ချက်တူဟာ February 29ရက်ညပိုင်းမှာရေစကြိုပကဖရေစကြိုမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ CDF ဟာခါ B2CF ဂန်ဂေါ်တူနဲ့ဆက်သွယ်ပြီးပြည်သူ့ရင်ခွင်ထံခိုးလုံလာတယ်လို့ရေစကြိုပကဖကသတင်းထုတ်ပြန်ပါလေကရင်ပြည်နယ် BGF နေကြားဆောင်တပ်တပ်နယ်အားလုံးစစ်ကောင်စီလက်ရောက်ကနေခွဲထွက်ပြီးကရင်အမျိုးသားတပ်မတော် KNA Korean National Army အဖြစ်ပြောင်းလဲဖွဲ့စည်းရပ်တည်တော့မယ်လို့ KIC Korean Information Center ကဖော်ပြပါတယ်စစ်ကောင်စီကပေးတဲ့လစာနဲ့အထောက်ပံ့တွေကိုမယူတော့ဘဲ KNA အဖြစ်သီးသန့်ရပ်တည်သွားဖို့ပြီးခဲ့တဲ့ February နောက်ဆုံးပတ်BGF တက်နယ်လေးခုကတက်နယ်မှုတွေအလုံးတက်ရောက်တဲ့အစည်းအဝေးကနေအခုလိုဆုံးဖြတ်ချက်ချလိုက်တာလို့တက်နယ်နှစ်ဗျူဟာမှုဘုံမှုစောတင်ဝင်းက KIC ကိုပြောတယ်လို့ကိုးကားဖော်ပြထားပါတယ်ဒီလိုအမည်ပြောင်းတာကိုတရင်ဝင်မထုတ်ပြန်သေးပေမဲ့ BGF ထိန်းချုပ်နယ်မြေတွေကကြေးရွာတွေမှာ KNA ကရင်အမျိုးသားတက်မတော်မှာတာဝန်ထမ်းဖို့ဖိတ်ခေါ်တဲ့ပိုစတာတွေတင်ထားတယ်လို့တပ်ပုံမှတ်တမ်းနဲ့တကွဖော်ပြထားပါလေ။ကရင်ပြည်နယ်နေကြာဆောင်တပ် BGF မှာတပ်နယ်၄နယ်တပ်ရင်း၃ရင်းအထိအင်အား9,000ကျော်ရှိတယ်လို့ဆိုပါတယ်။တပ်တီနေရာတွေကတော့မြဝတီမှာတပ်ရင်း9ရင်း၊လိုင်းပွဲမြို့နယ်မှာတပ်ရင်း၄ရင်း၊ကြာရင်စိတ်ကြီးမြို့နယ်မှာ2ရင်းနဲ့ဖပ်ပုံမြို့နယ်မှာ2ရင်းဖြစ်တယ်လို့ KIC ကဖော်ပြထားတာတွေ့ရပါတယ်ခင်ဗျာ။